အားလုံးပဲမင်္ဂလာပါ Click Talk Engineering Open Lecture Series ကနေပြန်လည်ကြိုဆိုပါရစေဆရာကတော့ Open Lecture Series မှာ Python သင်ခန်းစာတွေကိုသင်ပေးတဲ့ဆရာတင်မဲ့ထိုက်ပါဆရာတို့ကျမရဲ့အခြေအနေအရဒီ Open Lecture တွေကိုခဏနားရတာပေါ့ဒီနေ့ကပြန်ပြီးတော့အားလုံးစမယ်အခုပဲတစ်ခါလေးစလိုက်ရအောင်ရင်တစ်ပတ်တွေတော့က number array ဆောက်တာကို number library number module ကိုသုံးပြီး number array ဆောက်တာကိုကြည့်ပြီးသားဖြစ်တယ်အခုတော့ဆရာတို့ကဒီ number array မှာဒီနေ့ကတော့အဓိကဘာဝဲကြည့်မလဲဆိုရင် number မှာဒီ array တွေကိုarray တွေမှာအထူးပုံစံပေါ့ special ပုံစံတွေရှိရင်အဲ့ array တွေကိုမြန်ဟောပေါ့ဘယ်လိုမျိုးတိဆောက်လို့ရတယ်လဲဆိုပြီးတော့number array အမြန်တိဆောက်လို့ရတဲ့ number method တွေကိုကြည့်မှာဖြစ်တယ်ဟုတ်တယ်နော်အဲ့တော့ဒီ video တွေကတော့တန်းတန်းသမျှအားလုံးတူတူလေးနဲ့သင်ခန်းစာတစ်ခုဆိုရင်ရတဲ့နောက်မြန်ရတော့ဝင်ရင်အတွက်သင်ခန်းစာအများကြီးမထည့်ပဲနဲ့ဒီနေ့မှာ method 3ခုပဲကြည့်မယ်ပထမကတော့ np.arange ပေါ့ np.arange ကအစီအစဉ်ရှိတဲ့ sequence တွေ like for example 2 4 6 8ဒါဆိုလို့ရှိရင်အစစလုံးက2နောက်ဆုံးစလုံးက8တစ်လုံးနဲ့တစ်လုံးညမှာ2ချတယ်ပေါ့ဒါမှမဟုတ်မှာ1 3 5 9လဲထွန်လို့ရမယ်အစအဆုံးသိတယ် step ချတယ်ဆိုရင်သူ့ကို np.arange method နဲ့သုံးလို့ရတယ် Python မှာရှိတဲ့ range နဲ့လဲတော်တော်လေးတူတာကိုအားလုံးတွေ့လိမ့်မယ်ဟုတ်တယ်နော်အဲ့တော့ဒီမှာ np.arange method ရဲ့ရေးပုံဒီ np module ကိုခေါ်မယ် .arange method ပြီးရင် start စတဲ့ value ထည့်မယ် m plus step Python ကတော့တခုအများပို့ပေးတာသိရတဲ့အတွက်ဒီမှာဆိုလို့ရှိရင်8ကိုလိုချင်တကယ်တော့နောက်ထပ် step ဖြစ်တဲ့ 10 tp မှာ8ထွက်လိမ့်မယ်ဒါပြီးတော့ comma step နဲ့ရေးမယ်ဒီကောင်ဆိုရင်2 4 6 8လို့ရကြရင်ဆရာတို့ဘယ်လိုရေးရမလဲ np.arange 2, 10, 2အဲ့ဒါပြီးတော့အဲ့လိုမဟုတ်ဘဲနဲ့ random numbers တွေထုတ်ချင်ရင် integer ကနေစတာပေါ့ integer ထုတ်တဲ့ဟာကိုသူ number မှာ np.random low ကိုလိုချင်တဲ့ minimum value high ကိုလိုချင်တဲ့ maximum value ပြီးရတဲ့ shape ကိုကြတော့ tuple အနေနဲ့တည်ဝင်နဲ့ခတ်ပေးမယ်အဲ့ဒါပြီးတော့အဲ့ number ရဲ့ random ကိုမှ low high မသုံးတော့ဘဲနဲ့ကိုက limit မလိုချင်ဘူး0နဲ့1ကြားထဲမှာရှိရ floating number တွေ any number between 0 and 1 floating number ထည့်ချင်ရင် np.rand ဆိုပြီးတော့ကိုလိုချင်တဲ့ shape ကိုထည့်ပေးလို့ရတယ်အဲ့ဒါကိုဒီမှာတစ်ခါလေးကြည့်လိုက်ရအောင်အဲ့ဒါပထမဆုံးကဒီမှာ np.arange ပေါ့ np.arange အားလုံးစောစောပဲပြောရည်တယ်မယ် arange method ဒီinterval ဒါမှမဟုတ် step 2တဲ့sequence တစ်ခုရေးဝယ်ရတော့တုံးတယ်အခုဒီမှာဆိုရင် l equal np.arange 2, 11, 1ဆိုရင်2ကနေစမယ် step က2ဖြစ်တဲ့အတွက်နောက်ဆုံးနေ measurement တစ်ခုပို့ပေးရတာဒီမှာ11ပေးထားရင်11နဲ့2နှုတ်ရင်ဘယ်လောက်ပဲရမလဲဆိုတော့sorry 12ဆိုရင်12ရဲ့2နှုတ်ရင်10မဲ့ရနော်ဒီမှာ sorry step 1ဆိုလို့ရှိရင်2, 11ဆိုရင် step က1ဆိုတော့ပြန်ထုတ်လိုက်10ဒီပေါ့ဒါဆိုရင်2 4sorry 2 3 4 5အဲ့ဒီကနေ10ထိရမယ်ဘာကြောင့်လဲကြည့်အောင်အစကဏ္ဍ step ဒီ2 finally လိုချင်တာတော့10မယ် Python ရဲ့ထုံးစံတိုင်းပဲလိုချင်တစ်ခုပို့ပေးအဲ့တော့10လိုချင်ဒီမှာ step တစ်ခုပို့ပေးတော့11တာပြီးတော့ဘာရှိမလဲဆိုရင်ဒီမှာ step က1ပေါ့အဲ့တော့ run လိုက်ရင်ဘာထွက်မလဲဆိုဒီမှာ2 3 4 5 6 7 8 9 10ဆိုပြီးရအောင်အားလုံးဒီမှာအသိရတိုင်းပဲပေါ့ဒါဆိုဘာရမလဲဆိုသူ့ရဲ့ data type ကတော့ number ရဲ့ array ဖြစ်မယ်နော်ဒါဒီ number array ပေါ့နောက်တစ်ခုကြည့်အောင်အကယ်၍အဲ့လို sequence တွေရေးတဲ့အချိန်မှာstart value ကဒီ start value ဒီ0ဖြစ်ခဲ့ရင်ချက်မရေးလည်းရတယ်ဒီမှာနမူနာကြည့်အောင်ဒီမှာဆိုရင် m ဒီ np.arange 11အဲ့မှာကြည့်လိုက်ရင်စောစောကပုံစံမဝင်တာကိုတွေ့နေရတယ်အဲ့လိုမဝင်တဲ့အကြောင်းရင်း start value ဒီ0ဖြစ်ပြီးတော့နောက်ဆုံး step ဒီ1ဖြစ်လို့အဲ့တော့စောစောက sequence တွေကို step 2ရဲ့ sequence numbers တွေရေးတော့မယ်ဆိုရင်အကယ်၍ start value 0နဲ့ step 1ဖြစ်ခဲ့ရင်သူတို့ချက်မရေးလဲရတယ်11လို့ရေးလိုက်ရင်ခုဘာထွက်မလဲဆိုရင်ဒီမှာဒီကောင် run လိုက်တာနဲ့ညာ11ဆို0ကနေ10ထိထွက်လာမယ်နော်0ကစမယ်10မှာဆုံးတယ်ဘာကြောင့်လဲဒီမှာကအစဒီ0 step ဒီ1ပေါ့အဲ့ဒါကိုမထည့်ပဲထားလို့သာဒီမှာတွေ့နော်0 1 2 3 4 5 6 9 10အဲ့တော့အစ0နဲ့ step က1ဆိုရင်မထည့်ခဲ့လည်းရတယ်အဲ့တော့မထည့်ပဲရေးမယ်ပြရမယ်အဲ့ဒါမှနော်အဲ့ဒါပြီးတော့ဒီမှာဆိုနမူနာဒီ np.arange ဒီ integer မှာမဟုတ် float တွေလည်းအဆင်ပြေတော့အဲ့ဒါဒီမှာ np.arange step start က 0.2 final ဒါမှမဟုတ်ရင်
stop ဒီ1.2 1.2ဆိုတော့ဘယ်လောက်ဖြစ်သွားမလဲဆိုရင်သူက step က 0.2 ပေးထားရဲဆိုတော့အဲ့ step တစ်ခုနောက်လိုက်1 t ပေါ့အဲ့ဒါဆို 0.2 0.4 ဘာလို့လဲအခုနဲ့အခု step က 0.2 အဲ့ဒါမှ 0.6 and so on ပဲထိသွားမလဲ1 t သွားမယ်ဒါဒီကောင် run လိုက်ရင်ဒီမှာ 0.2 0.4 0.6 0.8 ဟုတ်ပြီနော်အဲ့ဒါပြီးတော့ order ဒီကိန်းဒီရော့သွားလို့လည်းရတယ်ဆိုလည်းတော့ negative step decrement ဖြစ်နေလို့လည်းရတယ်အဲ့ဒါဒီမှာဆိုရင် start value 10 final value က minus 10 t ပေးမှဒီမှာ step ကိုကြည့်အောင် step က minus 2.5 အဲ့ဒါဆို minus 2.5 ဆိုရင် step က negative step ဖြစ်တဲ့အတွက်10နဲ့နေရော့တော့မှာအဲ့ဒါဆိုဘာရမလဲ 7.5 10နဲ့2.5 ရော့ရင်ပြီးရင်5ပြီးရင်2.5 and 0 so ဘယ်ထိသွားမလဲဆိုတော့ final value တွေကနေပြီးတော့နောက်ဆုံး step တစ်ခုဒီကောင်ကိုနောက်ထပ် step ယူရင် minus 12.5 ရမှာပေါ့ sorry 10ကို step နှုတ်မှာပေါ့ step ပြန်နှုတ်လိုက်ဒီမှာဆိုဘယ်လောက်ရမလဲဆိုရင် minus 7.5 ဟုတ်နော်အားကြောင့်မလို့ရတဲ့ခဏတွေက10 start ပေးထားလို့10စတယ် step က minus 2.5 မို့လို့တစ်ခုနဲ့တစ်ခုကြာမှာ 2.5 ရောမယ်နောက် final value ဒီ minus 10 minus 10ဟိုမှာ minus 2.5 ကိုနှုတ်လိုက် minus 7.5 မှာဆုံးဟုတ်နော်အကယ်၍ minus 10 ထိလုံးချင်းရင်ဒီကောင်ကို minus 12.5 နဲ့ပေးခဲ့ပြီဒီ minus 10 ထိလောက်ဟုတ်တယ်နော်အဲ့တော့နာမည်တော့ arrange ဒီပြန်ပြောရရင် start comma step sorry stop comma stop comma step နဲ့ရေးမယ် integer ဖြစ်လို့ရတယ် float ဖြစ်လို့ရတယ် negative step ဖြစ်လို့ရတယ်ဟုတ်ပြီနော်သူရဲ့ data ထွက်လာမှဒီ number array ပေါ့ဟုတ်နော်အဲ့တော့ဒီကောင်ဒီ of course here is one dimensional ဆို one dimensional အဲ့ပြီးတော့နောက်တစ်ခုကြည့်အောင်နောက်တစ်ခုကကျတော့ random number ကို integer တွေပဲထုတ်ချင်တယ်ဆိုပါတော့ integer တွေပဲထုတ်ချင် randint ဆိုတဲ့ function ကိုသုံး method ကိုသုံးမယ်အဲ့တော့ num.by.random သူကကျ random module ကိုခေါ်မှာဖြစ်တယ် num.by.random.randint 0,10 အဲ့ဒီ low အနိမ့်ဆုံးဒီ0 high အမြင့်ဆုံးဒီ10အဲ့ဒါမှကိုလိုချင်တဲ့ shape ဒီစောစောကပြောပြီးသား Jupyter နဲ့ထည့်ပေးရမယ် 5,4 ဟုတ်တယ်နော်အဲ့ဒါဆိုရင်0နဲ့10ကြားထဲမှာ5 row 4 column ရှိတဲ့ number array ရမယ်အဲ့ဒီမှာဆိုရင် x679 60 89 and so on နောက်ဆုံး row က5585အဲ့မှာ row က5ခု columns က4ခုနဲ့ numbers တွေ0နဲ့10ကြားထဲမှာ range ရှိတဲ့ numbers တွေဖြစ်လာတယ်သူကတော့ two dimensional array ပေါ့ဒီမှာကိုလိုချင်တာပေးလို့ရတယ်အကယ်၍ 1D လိုချင်ရင်တစ်ခုပဲပေးပေါ့အမှားပေါ့ one dimension 5 5ခုပဲရှိရ one dimension လိုချင်ဒီမှာတစ်ခုပဲပေးလိုက်လို့ရဟုတ်တယ်နော်အဲ့တော့ဒီမှာတော့ဆရာတို့က three dimensional array တွေကိုမသင်ရသေးတဲ့အတွက် 3D array ကိုထည့်မပြောသေးဘူးနောက် lecture မှာဆိုရင် 3D array သွားမယ်data scientist ကကြတော့ array ကင်တဲ့အချိန်မှာ 3D like it can be even 4D လိုမျိုးထိကင်လို့ရတယ်ဒီမှာတော့စောစောပြောတဲ့အတိုင်းပဲနောက် lecture တွေကြာမှာဒါကိုထည့်ပေးမယ်ဒါပြီးနောက်တစ်ခုကကြတော့ဒီစောစော run int ဒီသူ negative number range လည်းပါလို့ရတယ်minus lower minus 10 high က10လို့3 row 2 column တောင်းလိုက်ရင်အားလုံးဒီမှာတွေ့ရ minus 9 1 3 7 minus 5 3ပေါ့ဟုတ်ပြီနော်အဲ့ဒါဒီ num.by.random.randint method နဲ့သွားတာပေါ့အဲ့ဒါပြီးတော့တကယ်လို့ integer မဟုတ်ဘဲနဲ့တခါလေမှာကြတော့ဒီလက်တွေ့အသုံးတွေမှာဆရာတို့ကဘာတွေလိုရလဲဆိုရင်3ညနဲ့1ကြားထဲမှာရှိတဲ့ floating point number တွေလို like for example 0.25 နော်0.72 so on အဲ့လိုမျိုး3ညနဲ့1ကြားမှာရှိတဲ့ any floating number ကို random ထုတ်ချင်ကြတော့ np.random.rand ဆိုတဲ့ method ကိုသုံးမယ် rand method ကကြတော့ range က obvious 0နဲ့1ကြားမှာရှိတဲ့ float ပဲရှင်းပြီးသားဖြစ်တဲ့အတွက်သူ့ကိုရေးတဲ့အချိန်မှာ range တက်ထည့်ပေးစရာမလိုတော့ဘူးကိုလိုချင်တဲ့ row column shape ပဲပေးမယ်ဒီမှာဆို5 rows 2 columns တောင်းထားတာဖြစ်တဲ့အတွက်ဒီမှာထွက်လာတဲ့ကဏ္ဍတွေကဒီမှာ 0.4 0.9 2 column ပဲရှိရဘာလို့2 column ပဲတောင်းထားလို့ row ကဘယ်နှခုရှိလဲဆိုရင်4ခုရှိတယ်အဲ့မှာရှိတဲ့ number တိုင်းဒီ0နဲ့1နဲ့ကြားမှာရှိရ float number ရဒါတွေကဒါဆိုကျွန်တော်တို့ကမေးစရာရှိတာဒီကောင်လေးဘယ်မှာသုံးလဲဆိုလို့ရှိရင်ဥပမာပေါ့ optimization လို့ဒီ AI တို့ machine learning တို့ဆို optimization လုပ်ရတယ် optimization မှာဆိုလို့ရှိရင်အကြောင်းကြောင့်ဒီ parameter တချို့ကို value တွေ initiate လုပ်မယ်0နဲ့1ကြားမှာ initiate လုပ်ချင်ရင်အဲ့ဒါကို np.random.rand နဲ့သုံးလို့ရဟုတ်ပြီနော်အဲ့ဒါဆိုရင်ဒီနေ့ကတော့ကြည့်ခဲ့တာတူတုံနဲ့အားလုံးသုံးခုပဲဖြစ်တယ်ပထမတစ်ခုက np.arange ကိုလိုချင်တဲ့ range ပဲ start value ရယ်ပြီးရင်
and ကတော့အမြဲတမ်း step တစ်ခုကိုပြီး step နဲ့ရေးလို့ရတယ် step ဒီ positive negative ရတယ်နာမည်တော့ arrange ဒီ float ကိုလည်းယူလို့ရတယ်ဒါပြင်နာမည်တော့ run int ရော random integer တွေထုတ်ပြီးမှာ sorry ဒီရှေ့မှာဟိုပါနော် np.random.rand solution เนาะဒီ random module ရဲ့ run int ဆိုတဲ့ method ကိုသုံးတာ int ဒီ integer ဖြစ်တဲ့အတွက်ဒီမှာပေးတဲ့ low height ဒီ integer ဖြစ်လို့ရတယ် positive ဖြစ်လို့ရတယ် negative ဖြစ်လို့ရတယ် shape ကို Jupyter နဲ့ထည့်ပြီးမယ်ကိုလိုချင်တဲ့ shape ပေါ့ဒါပြင်နောက်တစ်ခုကတော့ np.random.rand ကကြတော့သူ0နဲ့1ကြားမှာရှိတဲ့ floating point number တွေသူကကြတော့ range ဒီ0နဲ့1ကြားလို့ obvious ဖြစ်ပြီးသားဖြစ်တဲ့အတွက်တက် low height ဆိုတဲ့ range ကိုထည့်ပေးစီရမလို့ shape ကိုပဲတန်းထည့်လိုက်နော်ကိုလိုချင်တဲ့ row ကိုလိုချင်တဲ့ columns ကိုထည့်ပေးလိုက်အောင်အဲ့တော့ဒီနေ့သင်ခန်းစာတော့ဒီလောက်ပဲပေါ့ဒါပေမဲ့ဒီနေ့သင်ခန်းစာမပြောခင်မှာ number ရဲ့ random module ကိုသုံးတဲ့အချိန်မှာဒီ reproducibility အတွက်ဘာထည့်လို့ရလဲဆိုရင် seed ကိုထည့်လို့ရတယ် number တော့ random.seed 14နောက်ကကဏ္ဍဒီကြိုက်တာဖြစ်လို့ရတယ်အဓိကဘာလုပ်တာလဲဆိုတော့ဒီ code ကိုအခု CR စီမှာ run လိုက်ရင်ဒီထွက်တဲ့ random number ဒါထွက်တယ်ပေါ့နောက်တစ်ခါထုတ်ရင်တခြား random number ထွက်လာမယ်အဲ့ဒီ random number ကိုဒီ code ကို you run နဲ့တခြားတစ်ယောက်ကလည်းဆရာတို့ run တဲ့အချိန်မှာဆရာလိုမျိုးဟွာပေါ့ random number ထုတ်ပေးတဲ့သူ့ရဲ့ sequence တွေကိုထိန်းထားခြင်းအဲ random.seed method ကိုသုံးပြီးတော့ထည့်လို့ရတယ်အဲ့ဒါတော့စောစောကပြောတဲ့ seed လိုရရင်သုံးပါပေါ့ဟုတ်ပြီနော်ဒါဆိုလို့ရှိရင်ဒီနေ့သင်ခန်းစာတော့အားလုံးဒီမှာပဲရပ်လိုက်မယ်အားလုံးပဲပိုင်မယ်နောက်တစ်ပတ်သင်ခန်းစာမှာစောစောကပြောထားတဲ့ random ကိုrandom number sorry နောက်တစ်ပတ်မှာ 3 dimensional array နဲ့ 3 dimensional special array တွေဘယ်လိုစောင့်မလဲပြီးရင်တခြား special array pattern တွေရှိရင်လည်းဘယ်လိုစောင့်မလဲဆိုတော့ကြည့်မှာမလို့အားလုံးပဲ TikTok channel ကို subscribe လုပ်ပြီးဆရာတို့ video တွေစောင့်ကြည့်ပေးပါဦးနောက်တစ်ပတ် video လေးမှာတွေ့ရမယ်အားလုံးပဲ bye bye